မေတ္တာရဲ့ရက်ကွက်မုဒိတာလမ်းတွေလေးလမ်းထိပ်မှာကုံမာနဲ့မုံမျိုးစုံတင်ရောင်းနဲ့မကြီးမသေးကုံလုံးဆိုင်ကလေးတစ်ခုရှိတယ်ကုံလုံးဆိုင်မှာနာမည်ရှိမရှိတော့မသိဘူးဆိုင်ရှင်ရဲ့တရုတ်သွေးဆက်ပြီးတော့အသားဖြူရာကိုအစွဲပြုလို့ကိုတရုတ်ဆိုင်လို့ပဲအလွယ်ခေါ်ရင်းနဲ့တရက်ကွက်လုံးကအဲ့နာမည်ကိုနှုတ်ကြိုးနေကြတာဒီနေ့မှာတော့ဆိုင်ရှင်ကိုတရုတ်ဟာဆိုင်နဲ့လက်ကျန်ပစ္စည်းစည်းတွေစစ်လိုက်ဆိုင်မှာတက်ထားတဲ့ CCTV ကိုတစ်ချက်ရှိုးလိုက်ပြီးတော့ကလေးတွေဂျင်းလာလာထည့်သွားတဲ့ပတ်စံအပြဲတွေကိုတိတ်ပြန်ကတ်လိုက်နဲ့တနေ့တာလုပ်ငန်းကိုစဖို့ပြင်ဆင်နေတယ်လူများနေကိုတရုတ်ဆိုင်ရှိမှာအမျိုးသမီးငယ်တယောက်နဲ့အန်တီတယောက်အခြေအတင်စကားပြောနေတာကိုတရုတ်ရဲ့ပတ်စံပြဲတိတ်ကတ်နေတဲ့ဇန်သမားတီကိုရုတ်တရက်လှုပ်နိုးလိုက်တယ်ဟဲ့ပုံးငယ်သမီးလေးဘာဖြစ်လို့လဲပတ်စံပြဲပေးလိုက်တာပြန်မလဲရဲလို့လားကိုမဟုတ်ပါဘူးအန်ဒီဒါဖြစ်ဘာလုပ်နေရတော့မျက်နှာလည်းမตาမရနဲ့အေးသမီးဟိုအမျိုးသမီးသုံးပစ္စည်းလေးဝယ်ခြင်းလို့ပါဩအေးမျိုးသမီးသုံးဆိုတာအများရွယ်လေကလစ်လားမိတ်ကပ်ဘူးလားရိုးအွန်လားတမမို့ရေချိုးခန်းစီခွနဲ့လားဟိုလေးအမေကအေးသမီးကဓမ္မတာလိုင်းသုံးတဲ့အမျိုးသမီးလားစင်သုံးပစ္စည်းကိုပြောတာမလားအန်ဒီကလည်းထေသားနဲ့သမီးသက်သက်ရှောင်းလုံးနေဦးတရုတ်ကိုပါဇက်ကထုတ်ပြောမဝယ်ရဲလို့ကျူရှင်နောက်ကျနေပါ යි ဆိုတော့ပဲလာအန်တီပြောလိုက်မယ်မရှက်နဲ့ငါသမီးတွေလည်းဒီမှာပဲဝယ်တယ်မောင်တရုတ်ကိုများဟဲတရုတ်ကလုံးလားစင်သုံးပစ္စည်းကသူ့ဆိုင်မှာပဲဝယ်ကြတဲ့ဟာဘုငယ်ကပျော်သွားတာပေါ့ကျေးဇူးတင်ကြောင်းပြောလိုက်တယ်ပြီးတော့ဖြေလန်းတုံသွားပြီးတော့စိတ်ပိုင်းဖြတ်လိုက်တဲ့အတန်နဲ့ရရဲ့အန်ဒီသမီးကိုပတ်တာပဲဝယ်လိုက်တော့မယ်အန်ဒီကမြဲကူနိုင်မှာမဟုတ်ဘူးလေပြီးတော့သမီးကအရွယ်ရောက်နေပြီဆိုတော့ဒီလိုမျိုးမြဲကြောက်နေလို့လည်းမရဘူးပထမဆုံးမို့ပါသမီးလည်းရှက်နေတာအမေကလည်းသမီးကိုတိတိရှိအောင်သမီးဝယ်ခိုင်းလိုက်တာအမလီရွယ်လေးနဲ့မလိုက်အောင်ရင်းကျက်လိုက်တာကောင်းတယ်အန်တီကသမီးကျူရှင်လောက်ကြနေမှာဆိုလို့ဒါဆိုလဲသွားပြီနော်အန်တီဟီယိုတန်လိုင်းနဲ့သူများကိစ္စဝင်ပူနေတာဦးတရုတ်ဒီစိတ်ရှိလားရှိတယ်2500 plastic အိမ်ယူမလားညီရဦးသမီးကြောပေါ်ပိုင်ကျေးဇူးနာဦးမျောမြင်ရှိတဲ့မိဘတွေဆိုတာကိုသားသမီးကိုလူပေါင်းလောကမှာကြုံဆုံရမယ်ကိစ္စအဝဝကိုကိုယ်တိုင်ကြုံတွေ့ဖြတ်သန်းနိုင်အောင်ပြင်ဆင်ပေးရတာပါလားငါသမီးလေးနဲ့ရွယ်သူလေးသူ့လိုအပ်ချက်အတွက်သူတက်တိရှိကိုယ်တိုင်ဖြေရှင်းသွားတယ်ဆိုင်မှာဂုဏ်တွေရော့နေတဲ့ကငါသမီးလေးဓမ္မတာလားနေတာသတိထားမိတယ်ဖေနဲ့သမီးကြားမှာအငြင်းချင်းမြောင်းတဲ့ရှုထောင့်တွေကငါသမီးလေးငါအပေါ်ပွင့်နေမှုအတွက်အတားအဆီးဖြစ်နေပြီလားခြေစုတင်တယ်ဒီသမီးကလေးနဲ့အန်တီကြီးစကားပြောတာကြားလိုက်ရတာငါအတွက်အမြင်ချင်းမြောင်းတဲ့လူအဖွဲ့အစည်းထဲမှာငါသမီးကလေးအကူအညီမဲ့မနေဘူးအတွေ့တစ်ခုရလိုက်တယ်ညနေကျောင်းကပြန်လာရင်သမီးလေးဘာလို့အမေမဟုတ်ပဲအဖေတယောက်ဖြစ်နေလို့ဘာမှဖုံးကွယ်စရာမလိုပဲတိုင်ပင်လို့ရတယ်လူသားမှဖြစ်လာတဲ့ဇီဝဖြစ်စုနေအပေါ်ရှက်စရာမလိုဘူးဆိုတာသူနားလည်အောင်ရှင်းပြရမယ်အတွေးများပြီးတော့တန်ဝေကဖြစ်နေတဲ့ကိုတရုတ်ရဲ့အတွေးရည်ပြင်ကိုဂဲတလုံးပစ်လိုက်တယ်လို့ခတ်စားတာလူလိုပေါက်အတန်တစ်ခုကဆိုင်ရဲ့တိတ်ဆိတ်နေမှုကိုဖြိုခွင်းလိုက်ပါတယ်ရောကိုတရုတ်ဘာတော့ငယ်ရဟန်ကြတယ်ဗျာဟန်ကြတယ်ကျေးဇူးလည်းတင်တယ်ဘာကိုကျေးဇူးတင်တာလဲကျွန်တော်ထောင်ပြတ်တော့ဘူးအရင်ကဆိုဆိုင်ရှိအော်ပြီးဝယ်ရတာဆိုင်ထဲမှာဖျားလူရှိနေပူမိုးရွာပြင်မာစောင့်ပြီးခမည်းအဲ့ဒါမျက်နှာကြည့်ပြီးတော့ဝယ်ရတာဗျအခုကရောဒါဒီမှာလေဗျာကျွန်တော်ခမည်းဆိုင်လေးရောက်နေပြီကျွန်တော်စီတော့ရင်ကဝင်မရဘူးလေဗျာခမည်းဆိုင်အပေါက်ကရင်ကတစ်သားပြားကြီးအမြင့်ကြီးနဲ့ကာထားတာနဲ့ရှောက်လက်မှာသေးအိတ်တွေနဲ့ကျွန်တော်ဝီချဲမှာလာမြရတာခမည်းစူးစမ်းလေးလာမှုပဲအားနေတာလားလူကိုလူလိုပဲမမြင်တာလားဗျာခမည်းဆိုင်ကျွန်တော်အားပေးလာတာနှိမ့်ချို့နေပြီဝီချဲသမားမှမသိဘူးလားဗျအေးသိပါတယ်ကွာဒါပေမဲ့အရှိနှစ်တွေမှာမင်းဝင်ရထွက်ရအဲ့လောက်ခက်ခဲမယ်မှန်းသတိမထားမိอยู่အမှန်ပါကုံမာရီလာချရင်ငါသားတော်မကကုံမာရတာခါနာတာစိတ်လာလို့ကွာအဲ့ဒါဘိန်းနှဘိနဲ့လေလက်ကင်ကြီးနဲ့ပစ္စည်းတင်တွန်းရတာဟို
trolley ဆိုလားအဲ့ဒါဝင်ထွက်လို့ရအောင်ပြင်းလိုက်တာပြီးတော့ဘာမှမခက်ပါဘူးကွာရေတက်မှာဆိုလို့ကာထားတဲ့တစ်ပြားနဲ့တဲ့တွေဖဲမြောင်းမှာပိတ်နေတာဆဲညောင်းနှကန်းသားကိုဝကက်ရိုက်စိတ်အဝတ်နဲ့လမ်းမှာတသားလေးဖြစ်အောင်တစ်သားလျှော့လန်းလေးကိုစိတ်နဲ့အထိခင်းပြီးတော့ဘေးအတက်စင်းလို့ရအောင်လုပ်လိုက်တာ ကောင်းတယ်ဗျာတိတ်ကောင်းတယ်ကျွန်တော်တော့ဖြစ်စရာမလိုပါဘူးခုလိုတက်တက်ရက်လေးဖြစ်သွားတော့လေကိုတူကြီးစီးပွားပိုတက်တာပေါ့ကျွန်တော်ဖက်ချန်လေးတစ်ထုပ်ပေးပါအောင်ပြုတ် အရင်ကအစည်းကြီးဝယ်နေကြလေပိုက်ဆံမလောက်ရင်အကျွေးယူသွားရတယ် ဒီလိုလေဗျာအရင်ကဈေးဝယ်ရခက်ခဲတော့ကျွန်တော်ကဖက်ချန်စီးတိုက်ဆွဲထားတာကြာတော့မိုးလဲတက်တယ်ပြီးတော့အများကြီးတွေ့နေတော့ပိုလဲတောက်ဖြစ်တယ်အခုလိုချောချောချူချူဆိုတော့ကျွန်တော်ဂဒီဂဒီလာခဲ့မယ် အာမလေးကွာမင်းစုတောင်းကလည်းချက်ချင်းပြေတာစီဝါတက်ချက်ကလန်ကင်းပြီးမှအစည်းကြီးရောက်နေတာကအထုပ်သေးပြောင်းသွားတယ်စတာပါကွာရှော့တော့ကောင်းတယ် ဝီချဲနဲ့ဆိုင်ရထွက်သွားတဲ့လူငယ်ရဲ့နောက်ကျောဘက်ကိုကြည့်ရင်ရှက်တရားနဲ့ပီတိဖြစ်မှုတပြိုင်တည်းထူးဆန်းတဲ့ခံစားချက်ကကိုတရုတ်စိတ်ထဲမှာကြီးစိုးလာတယ် ။အော်ငါစီ6နှစ်လောက်ပုံမှန်ဖုတ်တယ်။သူဝီချဲနဲ့ဆိုတာလဲငါသိတာ။ငါဆိုင်ရဲ့အဝင်လန်းချင်းတွေလဲငါသိတာပဲ။ငါအတီးတရားလဲသူများခက်ခဲနေမလားဆိုတဲ့အတီးစိတ်6နှစ်လုံးမဝင်ခဲ့ဘူး။အရှိတစ်ဘက်ကကုသားကခါလီနာတယ်လို့ကြားလိုက်တာနဲ့ချက်ချင်းပြေလိုက်တာ။အခုငါကိုလူငယ်တယောက်ကျေးဇူးတင်ကြောင်းဟိုင်းလိုင်းပြောပြီးညနာမှာလဲဆိုင်ထဲရောက်ပြီးသူများတန်းတူအင်ဒရီမက်တဲ့ဈေးဝယ်ရတာကိုပျော်ရွှင်လို့တခါတလေငါတို့နေတိုင်းရနေတဲ့အခွင့်အရေးတွေကအခြားသူတွေအတွက်မရနိုင်ဘူးအခွင့်ထူးကန်တွေဖြစ်နေတယ်ဆိုတာကိုငါသတိထားမိဖို့ငါဟာနှိစ္စတူကအလုပ်တွေနဲ့စီးပွားရေးကြားမှာခေါင်းနစ်ထားနေမိတာပါလားညနေနေအေးရင်တစ်သားတရာမှာလူငယ်ဝီချဲဘိန်းတွေဘာပဲမညက်ရအောင်ဟာနေတာကျဲနေတာလေးရှိလားစစ်ပြီးလိုအပ်တာငါပြင်းရမယ်ငါပြန်မပြောလိုက်ရဘူးကွာဂျေစုတင်တယ်ကွာတမိုးရှိတဲ့နေပဲလူငယ်ကြီး ဘာစောက်တန်မိုးမှမရှိလူငယ်ပါတန်မိုးရှိရအပေတွေတခိုးချိုးကောင်နေကြီးပဲ ကိုရင်အောင်တယောက်ဒေါသကိုပေါက်ကွဲပြီးတော့ဆိုင်ထဲကိုဒုံဆိုင်ဝင်ချလာလိုက်တာကိုတရုတ်စကားစချိန်တော့မရဘူး ခင်ဗျားကကြောက်ရိပ်ပဲချမ်းဖို့မြင်ရတဲ့ CCTV ကင်မရာရှိတယ်လို့ကျုံမေးမှပြောလိုက်အဲကျုပ်ပြပေးလို့ရ ခင်ဗျားကလည်းစိတ်အေးအေးထားတာလို့ပါဗျာ ကြောက်ရိပ်ရှိတဲ့စပင်းကိုအလစ်လာတော့တာကခုမိထားဝေမခံလို့တမတယ်နိုင်ရောလောက်ရှိဟိုစခက်ဖို့မလို့ကျိုးတော့ပြီးပြီအဲတက်သိလို့နေလို့မှတ်တမ်းလာတောင်းလာ ကျွန်တော်သိတယ်ခင်ဗျားတို့အိုးအော်တောင်းနေဖြစ်နေကြတာကျွန်တော်လည်းဆိုင်မှာလူကိုမရှိနေတာနဲ့ရုံရင်ဆန်ခက်ဖြစ်နေတာတော့လှမ်းမြင်တယ်ကျွန်တော်တခုပဲပြောချင်တယ်ဗျာခင်ဗျားကောင်လေးတွေကိုကြိုးတုပ်ပြီးထိုးချိတ်လုပ်တာကတော့မကောင်းမှုထင်တယ်နော် ကျွန်တော်ခင်ဗျားစီကမှတ်တမ်းလာတောင်းလာတရားလာနာတာမဟုတ်ဘူးကိုတရုတ် ကျွန်တော်ပြောတာကဥပဒေအရခင်ဗျားအဖို့ဒုက္ခမရအောင်ပါအခုလိုလူကိုတရားမဲ့ဖမ်းဆီးနှိပ်စက်တာကစပိန်ခိုးတာတဲ့အမှုကြီးတယ်အပြီးတော့ဒီမှာခင်ဗျားကြည့်ခင်ဗျားကောင်လေးနှစ်ယောက်ကိုကြိုးတုပ်ပြီးလမ်းမပေါ်နှိပ်စက်နေတာမှတ်တမ်းအတိအကျပဲအဒါသာလိုင်းပေါ်တက်သွားရင်ခင်ဗျားဘဝသွားပြီ ဟာခင်ဗျားတို့ကလည်းမီရေးអော်တာပဲတိ အခုကမိအေးအော်တာမဟုတ်ဘူးဗျမိတင်အောင်ကစပိန်တစ်ခုနှစ်ယောက်ကိုတရားမဲ့ကြိုးတုပ်ရိုက်နေတာဖြစ်နေပြီခင်ဗျားအခုဘယ်လိုလုပ်မလဲ တီးလို့ဗျာခင်ဗျားအိမ်မက်တန်းပြပေးဟိုကောင်တွေခိုးတဲ့ဘိုင်းပဲကြောက်လို့ရှင်တယ်ရက်ွက်သားချင်းခင်ဗျားတလောက်မှလုံးမေးနိုင်အောင်ဆိုရင်ခင်ဗျားဆိုင်ကိုတယောက်ကတော့ဈေးမွေတောက်လို့ဖြစ် ဟာနောက်တစ်မှုကျုပ်ကိုတက်တည်ဖြောက်ဖို့နဲ့အသေးဖြစ်ဖို့ခဏချင်းချောင်းနေတာပဲကျုပ်ပြောမယ်စိတ်အေးအေးထားပြီးရင်ကောင်လေးတွေကိုကျူးဖြည့်ပေးလိုက်ရမီရပါတွေနဲ့ကြီးတဲ့အမှုငယ်အောင်ငယ်တဲ့အမှုပပြအောင်ဆောင်ရွက်စီခြင်းတယ်အပြီးတော့ခမားစိတ်ရင်းလည်းပါသွားတာမှမဟုတ်တာဗျာသူတို့မိဘတွေကိုဖုံးဆက်ပြီးခေါ်ထားတယ်မလားလူကြီးချင်းပြောခမားဘက်ကခြေပါလက်ပါခင်းမိတာကိုသိကြနားလည်အောင်တောင်းပန်လိုက်သူတို့ဘက်ကလည်းသူတို့သားသမီးမှားတာဆိုတော့နားလည်မှာပါ ဟာကျုပ်ကခံလက်ခံရသေးတယ်ငန်လဲနေသေးပါလားခင်ဗျားချင်း ကျုပ်ခမည်းအတွက်ပြောတာခုတည်းဟာသူတို့ကမှားတယ်ဆိုပေမဲ့ခမည်းဒေါသအိုးကြောင့်အခုသူတို့မှားတာတဲ့ခမည်းအမကအစတည်းကကြီးသွားပြီ
ကျိုးတုံပြီးထုကြေးရတယ်လို့ဗျာကိုတူကိုသားအရွယ်တွေကို အေးဗျာဒါနေမနဲ့တည်းမေးရတဲ့စကားများတဲ့အချိန်နဲ့ဒီကလေးများပေါ်ပုံစားလိုက်မိတော့အမှန်ပဲကျိုးတော့ဒုက္ခရောက်ပြီထင်တယ်ခင်ဗျာအဲ့မှတန်ကြီးဖြတ်ပေးမှာနော် ဒီလိုတော့မရဘူးလေကျုပ်ကအမှုတွဲတဲ့ပါသွားမှာပေါ့အဲ့တော့ကိုဘက်ကမိဘတွေလည်းကြေးလိုက်ပြီးလို့အမှုအခင်းမဖွင့်မိဘူးသေးကြအောင်ခမည်းတောင်းမှန်လားစေကုသတာတွေလွတ်ပေးတင်တယ်အပြီးတော့ CCTV မှတ်တမ်းတွေကရက်90နီးအလိုလိုပြတ်သွားတာအဲ့တော့စိတ်မပူနဲ့ကျုံလဲတကူတကလိုင်းမမတင်ဘူး ဒါဆိုကျိုးကောင်းတော့ကျုပ်မှားတော့တင်တယ်ကို့မဲ့အောင်မှားအောင်လုပ်လိုက်မိရဗျာဒေါသဗျာကျိုးရဲ့အဲ့ဒေါသပြတ်တယ် ကိုတရုတ်မှာပြောစရာစကားမရှိတော့ဒီနေ့ဟာဆိုင်အတွက်နေတူးနေကြတရက်လို့သာစိတ်ခဲတွင်းစင်ရီဘုံရက်ကွက်ထဲကဂုံလုံးငိုင်းပိုင်ရှင်ကလေးနှစ်ယောက်အဖေကိုတရုတ်တယောက်လောကကြီးမှာချစ်ချင်းမြတ်တာတတ္တိစင်ရင်တုံလျားနဲ့ကိုချင်းစာတရားတွေဆိုတာမိမိနေထိုင်ရာပတ်ဝန်းကျင်နဲ့လူအဖွဲ့အစည်းအတွက်အခြေခံလိုအပ်တဲ့အရေးကြီးအုတ်မြစ်တွေပါလားဒါတွေသာမရှိရင်လူသားတွေဟာလူလို့မမြင်နိုင်ကြပဲဖိနှိပ်ခွဲခြားလှည့်လူရှုအကြမ်းဖက်ခြင်းတွေနဲ့တာတနေ့တာတစ်ပန်းလုံးနေကြမှာပဲလို့ကိုတရုတ်တယောက်တွေးတော်ဆင်ရင်ကိုရဲရွာဒေသနဲ့ဝန်းကျင်မှာလူခရင်နဲ့လူကုန်သိက္ခာကိုတန်ဖိုးထားကာကွယ်ဖို့ကတူးတယောက်ချင်းရဲ့တာဝန်နဲ့ဝတ္တရားဖြစ်ပါတယ်ဒီဘိုင်းမှာရိုးရှင်းတဲ့စတိုးဆိုင်ပိုင်ရှင်တယောက်ရဲ့သူ့ရက်ကအတွင်းကလူကုန်သိက္ခာနဲ့လူသားတူးချင်းဖြစ်တည်မှုပေါ်မှာလုံခြုံပြီးတော့တက်တောင့်တက်တာဖြစ်နိုင်ဖို့အားထုတ်မှုတွေကိုနားဆင်ခဲ့ရတာပါသောတာရှင်တွေမှာအသက်အရွယ်ဆုံးနေရာဒေသဆုံးဘာသာတလိအစုံပါဝင်နိုင်တယ်လို့ဂျာမလိန်စိတ်ခံယူချက်အမျိုးမျိုးနဲ့ငွေကြေးဒနာအင်အားတွေလည်းကွာခြားနိုင်ပါတယ်သို့တော့လူသားဖြစ်မှုလူသားသိက္ခာရှိမှုနဲ့လူခွင့်ရပိုင်ခွင့်တွေကတော့အတူတူပဲဖြစ်ပါလိမ့်မယ်နောက်ဆုံးကုန်ပြောရရင်လုံမကင်မရှိကြတဲ့လူငယ်တွေရဲ့မှားယွင်းနေမှုတွေကိုကင်တွယ်ရမှာစိတ်လိုက်မှန်မှလုပ်မဲ့အစားထိုက်တဲ့အရေးယူမှုတွေကိုဆောင်ရွက်ရမှာဖြစ်ပါတယ်ဇက်ပေါင်းရရင်ရဲရင်နဲ့အမျိုးသမီးငယ်တယောက်ဟာလည်းမြမလူဖွဲ့စည်းအတွက်အင်ပန်ရေးပါတယ်လို့မတန်ဆွမ်းလူငယ်တူဟာလည်းမြမလူဖွဲ့စည်းတိဆောက်ရမှာအင်အားတစ်ခုဖြစ်တဲ့အတွက်မတူညီမှုတွေကိုပေးထားပြီးသဟဇာတဖြစ်တဲ့လူဝန်းကျင်တစ်ခုတိဆောက်နိုင်ကြဖို့ BBN နဲ့ဒို့လေဖွဲ့သားတွေစုပေါင်းဖန်တီးရွယ်တင်ဆက်လိုက်ပါတယ်။အခန်းရဲ့ podcast များ podcast series ကနေထုတ်လွှင့်မဲ့ podcast အသစ်တွေကိုလည်း BBN ရဲ့ social media platform တွေဖြစ်တဲ့ Spotify, YouTube, Facebook နဲ့ Apple Podcast တို့မှာဝင်ရောက်နားဆင်နိုင်မှာဖြစ်ပါတယ်။အားလုံးနှုတ်ဆက်လိုက်ပါတယ်။